COVID-19 ကာလအတွင်းမှာတခြားသောစီးပွားရေးလုပ်ငန်းတွေအခက်အခဲကြုံလာတာနဲ့အတူမီဒီယာလုပ်ငန်းတွေဟာလည်းရှင်သန်ရည်တည်ဖို့အခက်အခဲကြုံလာရပါတယ်။မြန်မာတိုင်းသတင်းဌာနဟာဧပြီလ20ရက်နေ့ကစပြီးဝန်ထမ်း80ဦးကိုခေတ္တဆိုင်ခံလိုက်ပါတယ်။မြန်မာတိုင်းနည်းလူသတင်းဌာနတော်တော်များများဟာစီးပွားရေးရည်တည်ဖို့အခက်အခဲရှိလာတာပါ။နိုင်ငံမှာပြည်သူတွေအတွက်စားဝတ်နည်းဟာရေးကြီးတယ်လို့သတင်းအချက်အလက်ရရှိဖို့ဟာလည်းရေးကြီးတဲ့အတွက်အစိုးရကတက်နိုင်တယ်လို့ကူညီပေးဖို့လိုတယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီကပြောပါတယ်။သူရအနေနဲ့အရေးတကြီးထဲသွင်းစဉ်းစားပြီးတော့ကြားခံပေးတဲ့အပိုင်းမျိုးမှာဒါမီဒီယာကလည်းထိတ်ဆုံးစီရင်ဥပဒေပေးခြင်းနဲ့မှပါနေတယ်လို့ထင်တယ်လေလူရဲစောင်းနေတက်ရှင်နိုင်ရေးလည်းရေးကြီးတယ်လို့ပဲလူရဲသတင်းရရှိတယ်ကြီးတယ်ဦးသိန်းစိန်ဆိုရလက်ထက်မှာပုတ်တိကသတင်းစာအဆောင်30ကျော်ကိုထုတ်ဝေခွင့်ပေးခဲ့ပါတယ်ဒါပေမဲ့လက်ရှိချိန်မှာ9ဆောင်သာပုံနှိပ်ထုတ်ဝေနိုင်မှာတော့တယ်အဓိကအကြောင်းရင်းကတော့စီးပွားရေးအရာမရည်တည်နေတာနဲ့အစိုးရပိုင်းမီဒီယာတွေကပေးတဲ့ဖိအားတွေကြောင့်ပါအခုအချိန်တို့ COVID-19 ကာလမှာအစိုးရကလက်လျူမရှိသင့်တော့ဘူးလို့ဆိုပါတယ်။တကြင်းမီဒီယာအသီးသီးကလည်းတိကျစီရည်တည်မနေပဲစီးလုံးသင့်ပြီလို့ထုတ်ဝေသူတို့ကဆိုပါတယ်။အားလုံးသူစီပြီးတော့တောင်းဆိုတာဘာမှမရှိဘူး။မရှိတော့နိုင်ငံတော်အနေနဲ့လည်းဘာမှလုပ်ပြီးလို့ရမှာမဟုတ်ဘူး။ခက်ခဲစီမံတော့ရှိတယ်ကျွန်တော်တို့အခုချိန်ကြီးကျွန်တော်တို့ဒါမီဒီယာသက်တာအနေနဲ့ဆိုရင်ဘာမှနိုင်ငံတော်ကိုတောင်းဆိုတာမရှိဘူး။ကိုညီဖို့ပြောဆိုတာမရှိဘူးပေါ့နော်။တခိုက်ချင်းတဝူးချင်းစီးကြရက်တည်နေကြတော့အသက်သေးကြုံလာတဲ့အခါမှာကျတော့အကုန်လုံးဒုက္ခရောက်ကြရတာပေါ့။သတင်းဌာနအသီးသီးကရှင်သန်ရက်တည်ရေးအတွက်အဓိကထားရုံးကန်နေရတဲ့အတွက်သတင်းသမားဝန်ထမ်းတွေကိုလုံလောက်တဲ့အထောက်ပံ့တွေမပံ့ဖို့ပြီးနိုင်တော့ပါဘူး။ဒီလိုရေရှည်ဆက်သွားမယ်ဆိုရင်ပြည်သူတွေအတွက်မြေပြင်သတင်းမှန်တဲ့အချက်လက်တွေကိုသတင်းဌာနတွေကဝန်ဆောင်မှုပေးဖို့ခက်ခဲလာမှာပါအစိုးရရဲ့ပြည်ချိုင်းဝန်ကြီးဌာနနဲ့နိုင်ငံပိုင်သတင်းစာတွေရှိရင်လုံလောက်တယ်ဆိုတဲ့အမြင်ကိုပြောင်းလဲဖို့လိုပြီလို့လည်းသတင်းမီဒီယာကောင်စီကသုံးသပ်ပါတယ်ကျွန်တော်ကဇေယျချမ်းအေးပါ